ပြည်သူများအားလုံးမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပြည်သူများရှင်ဒီနေ့မှာတော့ဘုထထောင်ဘုရားအကြောင်းပြောမယ်ဆိုရင်မပါမဖြစ်ပါရှိနေတတ်တဲ့မတော်များနန်းတွေရဲ့အကြောင်းကိုအနည်းငယ်ပြန်လည်လို့တစ်စင်ကောက်နှုတ်ဝေမျှပေးမှာဖြစ်ပါတယ်မတော်များနန်းတွေဟာဘုရားလူတိုင်းကမာကြီးတူဖြစ်ပြီးစေတနာကယူနာတို့နဲ့ပြည့်စုံသောပါရမီရှင်မေတော်ကြီးတစ်ပါးလည်းဖြစ်ပါတယ်သူမရဲ့ဆွေမျိုးတွေဟာမိုးကုတ်မှာရှိပြီးမန်နန်းတွေတယောက်အိမ်အောင်မပြူသောကြောင့်သားသမီးအဆက်အနွယ်ပြတ်သွားတော့လေသူမရဲ့ဆွေမျိုးတွေရှိကြပြန်ပါတယ်။မန်နန်းတွေဟာအမှန်တကယ်ရှိတကယ်သောပါရမီရှင်ဖြစ်ပြီးမန်နန်းခန့်နဲ့မောင်ချမ်းသာတို့ဟာမိုးကုတ်မှာအိမ်အောင်ကြပြီးကိုနှစ်အကြာ1906ခုနှစ်ဒီဇင်ဘာလ22ရက်နေ့1268ခုနှစ်ပြာသူလာဇန်9ရက်နေ့စနေနေ့မနေ့9နာရီအချိန်နေတက်ရေတက်အချိန်မှာတော့တမီးဦးရတနာမွေးခဲ့ရာမနန်းလိုငယ်နမဲပြေးခဲ့ပါတယ်မနန်းကိုဝင်ရှိစဉ်ကတည်းကမိခင်ဖြစ်သူမနန်းခန့်ဟာချီလေးကြောင့်စားချင်စိတ်မရှိဘဲအင်းဒီဟင်းရွယ်တတိဝလန်တွေကိုသာစားသုံးနေရှိပါတယ်ရှင်တမီးဦးလေးမွေးပွားပြီးတဲ့အချိန်မှစပြီးကြောက်ကောင်းများစွာထွက်ကစီးပွားတက်လာခဲ့ပါတယ်။အိမ်မက်ထဲမှာတော့သူတော်စင်ကြီးတစ်ပါးကတမီးဦးမွေးပွားတဲ့အခါမှာညနှင်းနယ်လို့အမိပေးရမယ်ဆိုတဲ့အကြောင်းနောက်တစ်ချိန်မှာသာသနာပြုမဲ့တမီးကောင်းလေးဖြစ်လို့ကောင်းစွာသယူဆိုင်ပါလို့ပြောခဲ့ပါတယ်။ညနှင်းနယ်လေးနှစ်နှစ်တမီးအရွယ်မှာအချားကလေးတွေနဲ့အယောတဝင်ကစားလေးမရှိပါဘူးရှင်။တူဦးတို့သာတည်ငြိမ်စွာနေလေးရှိပြီးချီလေးကြောင့်သားများလည်းစားလို့မရှိပါဘူး။နောနှုတ်ကသာနှစ်သက်စွာတောက်လို့ရှိပြီးငါးနှစ်သမီးရွယ်မှာတော့ပတိစတင်စိတ်ပါတော့တယ်။ငိုကုံမျိုးမှာညာနှင်းွယ်လေးကိုကြောင်းအံ့နံပြီးဝူလာရန်စတင်တင်ကြားခဲ့ပါတယ်။ညံကောင်းလို့တဲ့အတွက်တစ်ခေါက်ဖက်ယုံပြည့်အလွတ်မှတ်မိနေတပြီးညာနှင်းွယ်ရဲ့အတန်လေးဟာချီလင်းတာယာပြီးဂယူနာတန်ပါတယ်လို့ညာစုကသတ်မှတ်ကြပါတယ်။ငိုကုံမျိုးမှာတတ်တန်းပညာကိုအောင်မြင်ခဲ့ပြီးအသက်15နှစ်အရွယ်မှာတော့တက္ကသိုလ်ပညာရှိဘူးရဲ့အိန္ဒိယသို့သွားခဲ့ကအထင်းတော်ကြီးနန်းစောလေးလိုက်ပါခဲ့ရပါတယ်ရှင်။1926ခုနှစ်မှာတော့ညာနန်းွယ်လေးအိန္ဒိယမှာဝိဇ္ဇာပွဲရရှိခဲ့ပြီးအသက်20မှာမိုးကုတ်မြို့ကိုပြန်လည်ရောက်ရှိခဲ့ပါတယ်။မိုးကုတ်မြို့ပေါ်မှာရှိတဲ့တတိတကျွင်ဝင်းတော့စားတဲ့လူကုန်နံတိုင်းဝိုင်းတွေမှာရေပန်းစားဆုံးမိန်းကလေးဖြစ်ခဲ့ပါတယ်။ဒါပေမဲ့မြန်နှွယ်လေးကတော့အိမ်အောင်ကြီးကိုစိတ်မဝင်စားခဲ့ပါဘူးရှင်။မျက်လုံးလေးကအယောင်တလက်လက်မျက်ခုံးလေးကနက်နက်ဆူဆူရှူဝါရောင်အသားရည်လေးနဲ့တန့်စင်ကြည်လင်လှပလွန်လာပါတယ်။အရက်ငါးပေသုံးလက်မှခန့်ရှိပြီးမဟာဆန်ဆန်လှပသူလေးတူဦးဖြစ်ကအထူးသဖြင့်မြန်နှွယ်လေးဟာမြန်စင်းအောင်ထက်အောင်စင်တူကိုဝတ်စားစင်လေးရှိပါတယ်ရှင်။1942ခုနှစ်မှာတော့ညာနန်းွယ်အသက်35နှစ်ပြည့်ခဲ့ပြီးအသက်25နှစ်ထက်မပိုရတဲ့အလားတွေကိုပိုင်ဆိုင်ထားပြန်ပါတယ်။ညာနန်းွယ်အိမ်မက်ထဲမှာတော့အဖိုးအိုကသမီးလေးသာသနာပြုဖို့အချိန်တန်ပြီဖြစ်ကြောင်းအကြီးအကျယ်လှူဒါန်းနိုင်မှုတွေရန်ကုန်ကိုပြီးပြောင်းရွှေ့ပါလို့ပြောလာခဲ့ပြန်ပါတယ်။ညာနန်းွယ်လေးလေးမိဘနှစ်ပါးဖြစ်ကြတဲ့ဦးချမ်းသာဒေါ်နန်းကန့်ထင်းတော်နန်းစောဦးလေးဦးကန်သာတို့နဲ့အတူရန်ကုန်ကိုပြောင်းလာခဲ့ပြီးဘုဒ္ဓထောင်ပြားလမ်းမှာရှိတဲ့စာတိုင်းနဲ့ကဲ့ရဲ့အိမ်တိမ်ကိုဝယ်ယူလိုက်ပါတော့တယ်။ဦးလေးဖြစ်သူဦးကန်သာညာနန်းတွင်လေးကိုတရုတ်ရှိအောင်ရိုးရာဖြစ်တဲ့လက်စစ်ချိုးပညာစိတ်ဝိညာဉ်လွင့်သောပညာတို့ကိုသင်ပေးခဲ့ပြီးညာနန်းတွင်လေးဟာညနေ၄နာရီတိုင်းဘုဒ္ဓထောင်စေတီတော်မြတ်ကိုကိုယ်ပိုင်ယထာလုံးကြီးစီပြီးနေ့စဉ်ချိန်မှန်သွားခဲ့ပါတယ်။ညာနန်းတွင်တရားမြန်မာပြည်တော်မှာရှိတဲ့ဘုရားပတော်စီရီတွေကိုပြုပြင်ခဲ့ပြီးအထူးသဖြင့်ညာနန်းတွင်ဟူသောအမိရင်းတဲ့ညာစိမ်းရောင်မင်းသမီးလေးလိုအတိမတ်ပြုကြပြန်ပါတယ်။ညာနန်းတွင်လေးဟာဘုဒ္ဓထောင်စီရီတော်မြတ်ကြီးမှာညာနန်းတွင်အမိနဲ့အမင်းမပြဲသရတနာပြုလူရန်ပူဇော်ရမှာဘဝဆက်ဆက်ကတော်ဆက်ခဲ့ကြတဲ့ဆွေတော်မျိုးတော်တို့နဲ့အတူပျော်ရွှင်ချမ်းမြေသာစွာဆောင်ရွက်နိုင်မှာလို့ဤလိုဒိတ်တံပြုခဲ့ပြန်ပါတယ်။1955ခုနှစ်ဇန်နဝါရီ10ရက်1316ခုနှစ်ပြာသူလပြည့်စနေနေ့ချင်းမနက်4နာရီမှာတော့ညာနန်းတွင်ဟာမိမိပန်ဆိုင်နဲ့ကျောင်းမြေရဏမျိုးစုံတို့ကိုဝေပလားနဲ့ထည့်ပြီးယန္တနာစီချဲ့ထားတဲ့ရုပ်ပွားတော်အနီးကဘုဒ္ဓထောင်စီတော်မြတ်ကြီးကိုဘက်စုံမောမှန်မှုလှူဒါန်းခဲ့ပါတယ်ရှင်။ညာနန်းတွင်လေးဟာဦးလေးဥက္ကန္တာတင်ကြားပေးတဲ့အတွက်
တက်မြောက်ထားတဲ့တရုတ်လောကီပညာရှင်ကျမ်းမင်းရဲ့တက်ပညာတွေမှာအသက်ပိုင်းဆိုင်ရာနည်းလမ်းတစ်ခုကိုတွေးမိပြီးသူမကိုရမ်းမင်းလွန်ခဲ့သော3ရက်ကတုတ်ချက်ထားပြီးသားဖြစ်ပါတယ်ဒါကြောင့်သာသနိကအဆောက်အအုံများတွေတိဆောက်ရမှာအသုံးပြုရင်သာသနာဒါယကာမတယောက်ဖြစ်ထူးခြားရည်ရွယ်စွာလှူဒန်းခဲ့တာပါရှင်။ညနှင်းတွင်ဟာဘစ်ကစ်နှင့်လက်ဖက်ရည်ကိုမြင်းရှက်စွာစားတောက်လိုက်ပြီးအစာအိမ်နဲ့အစာပြည့်သွားတဲ့အထိစားတောက်လို့မရှိပြမှာဘူး။အာသာပြည့်ရန်သုံးဆောင်လေးရှိပြီးဥက္ကဏ္ဍလည်းတွက်ချက်ပြီးစွန့်နှင့်ကြေကွေးစွာဖြင့်အသက်52နှစ်ဆိုတော့သမီးမှာအချိန်သိပ်မကျန်တော့ဘူးလို့ပြောလိုက်ပါတယ်။အံပွားစတိုင်းတမိအရာရာတောင်းတာတိုင်းပြည့်စုံနိုင်ပါစေကွယ်လို့ပြောလိုက်ပြန်ပါတယ်ရှင်။ညာနှင်းွယ်လေးဟာဒေါသဖြစ်ခြင်းလောဘကြီးခြင်းကိုဥက္ကန္တာမမြင်ဘူးကြပါဘူး။ညာနှင်းွယ်လေးရဲ့နောက်ဆုံးလိုရင်းဖြစ်သောဘုဒ္ဓကာယသို့28ရက်ခီးသွားခဲ့ပြန်ပါတယ်။အင်ကိုပြန်ရောက်လာတဲ့ကဆမပြက်ကြောင်းစုခဲ့ပြီးအိပါပြက်လာကသာသမားလည်းကရင်မတွေ့ဖြစ်လာကပန်းနံဝေဒနာဖြစ်စီခဲ့ပါတော့ရှင်။ညာနန်းွယ်လေးဟာ1956ခုနှစ်နိုဝင်ဘာလနောက်ဆုံးပတ်မှာတော့မိုးကိုပြန်ခြင်းပြီလို့ဆိုပြမှာတယ်။သူမရဲ့နောက်ဆုံးထွက်သက်ဟာပထမဆုံးဝင်သက်ရှိတဲ့နေရာပဲဖြစ်ချင်မုံရပါတယ်ရှင်။1956ခုနှစ်ဒီဇင်ဘာလထဲမှာမိုးကိုကိုပြန်ခဲ့ပြီးညာနန်းွယ်လေးရဲ့ယောဂအခြေအနေကတိုးတက်ကောင်းမွန်လာခြင်းမရှိကပုံမိုးဆိုးဝါး၍အမောစိတ်လာခဲ့ပါတယ်။မိုးကိုကိုပြန်ရောက်ပြီး1959ခုနှစ်ဖေဖော်ဝါရီလမှာတော့ဝေဒနာခံစားနေရသောဘဝမှာအဘိတိုင်လွမြောက်ပြီးကောင်းရန်တုဂတိပုံဌာနသို့ရောက်သွားခဲ့ပါတယ်။ထိုအချိန်ကတော့မြန်နှန်းွယ်လေးရဲ့အသက်52နှစ်ခန့်ရှိခဲ့ပါပြီ။မိုးကိုကိုရောက်ပြီးပန်းနာရင်ကျက်ယောဂဝေဒနာနဲ့ကွယ်လွန်သွားခဲ့ရတဲ့မတော်မြန်နှန်းွယ်ရဲ့အကြောင်းတွေတည်းကကျောင်းရံချို့ကိုပြန်လည်ရုပ်တဆင်ကောင်းတော်ဝေးမြရာခြင်းဖြစ်ပါရဲ့ရှင်။နေတင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဒူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါရဲ့ရှင်။ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။